မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံကနေအားကစားသတင်းတွေကိုလန်တမျိုးကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေယားပါစီးရဲမှာဗြိတိရှ်အထူးတပ်ဖွဲ့တွေကသဘုံတပ်သားတွေနဲ့အတူပူးပေါင်းပြီးအစိုးရနိုင်ငံစစ်သွေးကြွတွေကိုတိုက်ခိုက်နေကြပါတယ်ဒေါ်နယ်ထရမ့်သာသမ္မတဖြစ်ခဲ့ရင်အမေရိကန်သမိုင်းမှာမဆင်မခြင်းအလုံဆုံးသမ္မတဖြစ်သွားနိုင်တယ်လို့ဩဇာကြီးရဲ့ Republican တွေကသတိပေးလိုက်ပါတယ်ဒီပြေကတော့ပြန်ပြချရတော့ဇီကာလိုယောဂမျိုးသားမကဘဲသွေးလိုတုတ်ခွေးငန်းဝါအဖျားယောဂတွေပါကုသနိုင်ဖို့ကြိုးစားနေကြပါပြီ။စီးရဲထဲမှာရှိတဲ့သဘုံတွေနဲ့အတူဗီရှာအထူးတက်ဖို့တွေပူပေါင်းပြီးအစပိတ်နိုင်ငံစစ်သွေးကြွတွေကိုတိုက်ခိုက်နေတဲ့အထောက်အထားတွေကို BBC ကရခဲ့ပါတယ်။ဒီလိုတိုက်ခိုက်နေတဲ့ပတ်သက်လို့ဒါဟာပထမဆုံးချိန်ရရှိခဲ့တဲ့အထောက်အထားတွေလည်းဖြစ်ပြီးပြောပြခဲ့တဲ့အထူးတက်ဖို့ဝင်တွေကိုတော့ဘသူပဲဝါဆိုတာဖော်ပြခွင့်မရှိပါဘူး။ဦးကိုကောင်ကပြောပြပါပါ။ဆီးရီးယားနိုင်ငံထဲမှာပြည်ထောင်စုမြေပြင်တပ်ဖွဲ့တွေလျှို့ဝှက်လှုပ်ရှားနေတာကိုဒါပထမဆုံးမြင်ရတာပါ။ဆီးရီးယားသဘုံတွေကို Islamic နိုင်ငံအဖွဲ့ရဲ့အနေကကာကွယ်နိုင်ဖို့ပြည်ထောင်စုအထူးတပ်ဖွဲ့တွေကကူညီနေပါတယ်။လူတရားစင်သားရှိပေမဲ့သူတို့ဟာစွန့်ရည်မြင့်တဲ့စစ်သည်တွေပါ။သူတို့အတွက်အနေကကြီးမားလှတာမို့ဘယ်လိုအခက်အခဲမျိုးတွေ့တွေ့ရင်ဆိုင်နိုင်ဖို့လက်နက်တွေတပ်ဆင်ထားပါတယ်။ဒီပုံတွေကပြီးခဲ့တဲ့ဇွန်လမှာ IS တိုက်ခိုက်မှုကြောင့်ဆီးရီးယားသဘုံ9ယောက်တေဆုံးပြီးတဲ့နောက် BBC တခုတည်းကရထားတဲ့ပုံတွေဖြစ်ပါတယ်။တနင်္ဂနွေနေ့ကအယ်တနက်ဖ်မှာ IS တွေကအသေးခံတိုက်ခိုက်မှုတစ်ခုလုပ်ခဲ့ပါတယ်။ IS အဖွဲ့ကတချင်ကသူတို့ထိန်းချုပ်မှုအောက်မှာရှိခဲ့တဲ့ဒီနေရာကိုပြန်သိမ်းယူဖို့ကြိုးပမ်းနေပါတယ်။အခုတော့ Syria သဘုံတပ်တွေကသူတို့ကိုတိုက်ထုတ်နိုင်ခဲ့ပါပြီ။အမည်မဖော်လိုတဲ့ Syria သဘုံအဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ကဗြိတိရှ်အထူးတပ်ဖွဲ့ရဲ့ဓာတ်ပုံတွေကိုမှတ်ချက်မပေးခဲ့ပေမဲ့သူတို့စီကစစ်ကူရတာနဲ့ပတ်သက်ပြီးအတိအမှတ်ပြုတယ်လို့ပြောပါတယ်။ Britain American ထူးတက်တဲ့စီကနေတနက်နေ့ရပါတယ်။နောက်ပြီးတော့ Pentagon စစ်တပ်နာကျုပ်ကနေပြီးတော့လက်နက်နဲ့တခြားစစ်ပစ္စည်းတွေတခါလေကြောင်းစစ်ဆင်ရေးအတွက်လိုအပ်တဲ့အထောက်ပံ့တွေရပါတယ်။ဒါကတော့ Eltanaf မှာ American တွေက IS ကာဗွန်တိုက်ခိုက်မှုကိုလေကြောင်းကနေဖြိုခွင်းခဲ့တာဖြစ်ပါတယ်။ဒီဓာတ်ပုံတွေကို British ကာကွယ်ရေးဝန်ကြီးဌာနကစစ်ဆေးပြီးနောက်မှာတော့ဗမတ်ချက်မှမပေးခဲ့ပါဘူး။ဒီကစစ်သည်တွေဟာတမန်စစ်သည်တွေလို့မဟုတ်ဘဲပါလီမန်ကခွင့်ပြုချက်တောင်းခံစရာမလိုပါဘူး။သူတို့ဟာအရေးအတွက်အားဖြင့်နည်းတယ်ဆိုပေမဲ့ Islamic နိုင်ငံအဖွဲ့ကိုတတ်ရမှာတော့သူတို့ပါဝင်တဲ့အတွက်အများကြီးပြောင်းလဲသွားနိုင်ပါတယ်။ကျွန်တော်ကူကူအောင်ပါ။ America မှာ Donald Trump သာသမ္မတဖြစ်လာရင်မစင်ချင်းအလုံဆုံးသောသမ္မတတစ်ယောက်ဖြစ်လာမယ်ဆိုပြီး Republican Party ကဩဇာတိတ်ကမရှိတဲ့ပုဂ္ဂိုလ်50ကကြီးညာချက်ထုတ်ပြန်လိုက်ပါတယ်။အဲဒီထက်မှာဗိုလ်ထောက်လိုင်းဌာနရဲ့ညွှန်ကြားရေးမှူးဟောင်းလည်းပါဝင်ပြီးသူတို့ဟာအရင်သမ္မတ George Bush လက်ထက်ကတာဝန်ထမ်းဆောင်ခဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့ကြေညာချက်ထဲပြီးတော့ Mr. Trump ဟာသမ္မတတယောက်မှာရှိရမယ့်ကိုယ်ရည်ကိုယ်သွေးနဲ့အတွေ့အကြုံတွေမရှိဘူးလို့ဆိုထားပါတယ်။ Mr. Trump ကတော့ဒီကြေညာချက်ဟာ Washington ရဲ့အထည်ကြီးပြက်တွေစီကလာတာဆိုပြီးတော့တုံ့ပြန်ပါတယ်။အဲ့လို Mr. Trump ကိုဝေဖန်သူတွေထဲမှာအရင် Bush အစိုးရလက်ထက်ကအကြံပေးဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ Philip Scully ကိုလည်းပါပါတယ်။သူကခုလိုပြောပါတယ်။ What we wanted to do is ကျွန်တော်တို့လိုလားတာကတော့စစ်ရေးတရမန်ရေးတကယ်ရေးကြောင်းကြုံလာပြီဆိုရင်သမ္မတတွေနဲ့တကယ်တွဲပြီးတော့လုပ်ခဲ့ပူးတဲ့လူ50လောက်စီကအထင်မြင်တွေကိုသိစေချင်တာပါတကယ်ရေးကြုံပြီဆိုရင်ဒေါ်နယ်ထရမ့်ဟာသမ္မတဖြစ်ထမ်းဆောင်ဖို့အရေးချင်းမရှိဘူးဆိုတော့ကိုလည်းဒီလူ50စလုံးကပြောကြပါတယ်ခရိုချာနိုင်ငံကသူတွေကိုဆက်ရှုစားပါခင်ဗျာခွာချာကဆေးရုံမှာဘုံခွဲတက်ကခံရလို့လူပေါင်း80သေဆုံးခဲ့ရတဲ့ပတ်သက်ပြီးပါကစ္စတန်တဝန်းကရှေ့နေတွေဆရာပြခဲ့ကြပါတယ်အဲဒီဆေးဥမှာတနက်နေ့အဖြစ်ခံလို့သိဆုံးခဲ့ရတဲ့လူပေါ်ခိုင်ပဲ့အတွက်ရှင်းနေတွေစုဝေးရောက်ရှိနေချိန်မှာတိုက်ခိုက်ခံခဲ့ရတာပါဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ပါကစ္စတန်တာလီဘန်မျိုးအစ္စလာမ်နိုင်ငံအဖွဲ့တွေကပါသူတို့လက်ချက်ဆိုပြီးပြောနေကြပါတယ်တူရကီသမ္မတအာရဝန်ကရုရှားသမ္မတပူတင်ကိုဒေသပြင်ပြဿနာတွေကိုဖြေရှင်းဖို့နိုင်ငံပူးပေါင်းဆောင်ရွက်ဖို့အရေးကြီးတယ်လို့ပြောလိုက်ပါတယ်ဒါဟာပြီးခဲ့တဲ့နိုဝင်ဘာလကရုရှားတိုက်လေယင်ကိုတူရကီဘက်ကပစ်ချခဲ့ပြီးနိုင်ငံဆက်ဆံရေးယိုယွင်းခဲ့တဲ့နောက်ပိုင်းပထမဆုံးချိန်သမ္မတနှုတ်တွေ့ဆုံမှုလည်းဖြစ်ပါတယ်။သမ္မတပူတင်ကလည်းသမ္မတအာရဝန်ရဲ့ခီးစဉ်ဟာနိုင်ငံဆက်ဆံရေးတွေကိုပြန်လည်စတင်ဖို့ပြသနေတာဖြစ်တယ်လို့ပြောပါတယ်။ထိုင်းနိုင်ငံမှာတော့ဆင်ဆူဝါကလာမယ့်2019နိုဝင်ဘာလမှာရွေးကောက်ပွဲကျင်းပသွားမယ်လို့ပြောပါတယ်။ထိုင်းမှာဖွဲ့စည်းပုံအသစ်ကိုလည်းအတည်ပြုလိုက်ပြီးဖြစ်ပြီးအဲ့ဒီဖွဲ့စည်းပုံအရနောက်တက်လာမယ့်အစိုးရအပေါ်မှာထိုင်းစစ်တပ်ကတော်မှုမှုတွေဆက်ရှိနေမှာဖြစ်ပါတယ်။အဲ့ဒီဖွဲ့စည်းပုံအသစ်ကိုဆန္ဒခံယူပွဲကျင်းပပြီးအတည်ပြုခဲ့တာဖြစ်ပေမဲ့လို့ဆန္ဒခံယူပွဲမှာလည်းမဲပေးခွင့်ရှိသူစုစုပေါင်းရဲ့55ရာခိုင်နှုန်းသာလာရောက်မဲပေးခဲ့ကြတာပါ။အာရှဒေသမှာတော့ methamphetamine စိတ်ကြွဆေးပြားတွေဟာအကြီးဆုံးမွေးဆေးဝါးပြဿနာဖြစ်နေပြီလို့ကုလသမဂ္ဂမွေးဆေးဝါးတိုက်ဖျက်ရေးဖွဲ့ UNODC ကပြောပါတယ်။မြန်မာနိုင်ငံမှာတော့မွေးဆေးဝါးဖမ်းဆီးရမိမှုတွေပုံများလာပြီးအမှုပေါင်း6400ရှိခဲ့ပါတယ်။
ပြည်တွင်းမှာယာဘလို့ခေါ်တဲ့ amphetamine စိတ်ကြွဆေးပြသုံးဆမှုကပုံများလာပြီးပြီးခဲ့တဲ့ဇူလိုင်လကအထိစိတ်ကြွဆေးပြ52သန်းနီးပါးဖမ်းဆီးရပြီးခဲ့တယ်လို့မူးယစ်ဘူအဖွဲ့တာစီနှိမ်နေရေးအဖွဲ့ကပြောပါတယ်ပြီးခဲ့တဲ့9နှစ်တွင်းအိန္ဒိယဘက်ကနေစိတ်ကြွဆေးဝါးထုတ်လို့ရပါအသုံးပြုတဲ့ pseudo amphetamine တွေကိုမြန်မာနိုင်ငံထဲကိုအများပြားပုံမူဝေရောက်လာခဲ့တယ်လို့ UN ODC ကပြောပါတယ်တောင်ကျုပ်ပင်လယ်တွင်းကအငင်းပွားနေတဲ့ရေပိုင်တဲ့အတွင်းမှာတရုတ်ရေရင်တွေသွားလာလုံနေတာကြောင့်ဂျပန်နဲ့တရုတ်နိုင်ငံဆက်ဆံရေးယိုယွင်းလာနေတယ်လို့ဂျပန်နိုင်ငံသားဝန်ကြီးကသတိပေးလိုက်ပါတယ်။ပြီးခဲ့တဲ့တောက်ချာတွေကတရုတ်ကမ်းခြေဆောင်ရေရင်တွေနဲ့ငါးဖန်သစ်ပေါ်တွေစုစုပေါင်း230လောက်ဂျပန်ရောတရုတ်ရောကပိုင်တယ်လို့ပြောနေတဲ့ကျွန်းတွေကဖျက်သွားခဲ့ပြီးဂျပန်ကတရုတ်သံတမန်ကြီးကိုခေါ်ယူပြီးကန့်ကွက်တဲ့အကြောင်းပြောခဲ့ပါတယ်။ဘရာဇီးလ်ရီယိုအိုလံပစ်မှာလာရောက်ချင်ပြိုင်ကြသူတွေရောပရိသတ်တွေပါစိုးရိမ်နေကြတာကဇီကာဗိုင်းရပ်စ်ပိုးပါတချို့အားကစားသမားတွေဆိုလာရောက်ရှင်ပြိုင်တာမျိုးတောင်သိပ်မရှိပါဘူးဒါပေမဲ့တရုတ်ပြည်ကသိပ္ပံပညာရှင်တွေကတော့ဒီဇီကာလိုယောဂမျိုးသာမကသွေးလွန်တုတ်ကွေးရောငန်းဝါအဖျားယောဂတွေကိုပါကုသနိုင်ဖို့ကြိုးစားနေကြပါပြီကိုအောင်သွေးကပြောပြမှာပါလူတွေနေနေတဲ့နေရာကိုချင်းတွေလွတ်လိုက်တာဟာပြဿနာတွေတက်လာအောင်လှုပ်လိုက်တာလို့ထင်နိုင်ပါတယ်ချင်းကောင်ရေရော့သွားအောင်ဗိုင်းရပ်စ်ပိုးထိုးသွင်းထားတဲ့ထူးဆန်းသက်မွေးမြူထားတဲ့ချင်းတွေပါတုတ်ကွေးနဲ့ဇီကာတို့လိုယောဂတွေပြန်ပွားနေတာကိုတိုက်ဖြတ်တားဆီးဖို့တရုတ်နိုင်ငံတောင်ပိုင်းကမ္ဘာအကြီးဆုံးချင်းမွေးမြူတဲ့နေရာမှာချင်းဥတွေတဲကိုဘက်တီးရီးယားပိုးတွေထိုးသွင်းပြီးချင်းတွေကိုမွေးမြူထားပါတယ်ဘက်တီးရီးယားပိုးရှိနေတဲ့ချင်းတီးတွေကချင်းမတွေနဲ့မိတ်လိုက်ပြီးတဲ့နောက်ချင်းတွေနောက်ထပ်မပေါက်နိုင်တော့ပဲချင်းကောင်ရေယုံနေသွားစီတယ်လို့စမ်းသပ်မှုတွေလုပ်နေတဲ့သိပ္ပံပညာရှင်တွေကပြောပါတယ်ဒီစမ်းသပ်မှုကိုမနစ်တုံးကစခဲ့ပြီးအဲ့ဒီချင်းတီးမျိုး၃တန်းကိုဂွမ်ဂျိုးမြို့ပြင်လူနေတဲ့နေရာနှစ်နေရာကိုလွတ်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းချင်းကောင်ရီနေသွားတယ်လို့အဲ့ဒီဒေတာမှာနေထိုင်တဲ့သူတွေကပြောပါတယ်တော့ဟန်တော့ဝန်ကြီးတဲ့အရင်တော့ကဆိုချင်းနေအများကြီးပါအဲ့ဒါကိုချင်းနေထပ်လွတ်လိုက်မယ်ဆိုတော့လူတွေကစိတ်ပူခဲ့ကြတယ်ဒါပေမဲ့အခုဆိုရင်အရင်ကတဲ့ချင်းတွေပိုနေသွားပြီချင်းပေါက်တာကတစ်ဆင့်ဖြစ်ပေါ်တဲ့ယောဂါတွေကြောင့်ကဘာအနှက်နှစ်ဆင့်လူသတန်းကျော်တည်ဆုံးနေရပါတယ်ဘရာဇီးမှာမနစ်တုံးကဖြစ်ပေါ်ခဲ့တဲ့ဇီကာယောဂါဟာအမေရိကတိုက်ထဲကတိုင်းပြည်တွေကိုပြန့်နှံ့ခဲ့ပါတယ်ဖေဖော်ဝါရီလတုန်းကလည်းဇီကာယောဂါကူးစက်ခံနေရတဲ့သူတူကိုတရုတ်မှာစတွေ့နေပါပြီ။ဒီယောဂါကြောင့်အများပြားတေဆုံးခဲ့ရပြီးကူးစက်ခံနေရတဲ့မိခင်ကနေဥကောင်းသေးတဲ့ကလေးတွေမွေးလာပါတယ်။အရွယ်ရောက်သူတွေမှာလည်းခဏတာကြောဆိုင်သွားတာမျိုးတွေဖြစ်တတ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကပြောပါတယ်။ဇီကာယောဂါကြောင့်စိုးရိမ်ပူပန်မှုတွေကိုဖြစ်ပေါ်လာစေပြီးအားသာသမားတချို့ကရီယိုအိုလံပစ်မှာဝင်ပြိုင်နိုင်မှုလို့ပြောခဲ့တာရှိပါတယ်။တရုတ်သိပ္ပံပညာရှင်တွေရဲ့အခုလှုပ်ဆောင်ချက်ဟာဒီလိုစိုးရင်ပူပန်မှုတွေကိုယုံနေသွားစေနိုင်မဲ့နီလန်အဖြေတစ်ခုလည်းဖြစ်လာနိုင်ပွဲရှိပါတယ်ကျွန်တော်အောင်သွင်းပါခရောအကစားသတင်းတွေလည်းပေါ့ခင်ဗျာအိုလံပစ်သတင်းတွေနဲ့ဆက်ရမယ်ဆိုရင်နိုင်ငံလိုက်စုစိတ်ရရှိမှုဇယားမှာထိုင်းအသင်းကနှဝမနေရာရောက်နေပါတယ်အဲ့ဒီသူတို့ရတဲ့ရွှေစုနဲ့ငွေစုတွေကိုတော့ဆူကန်ဂျာစရီဆူရတ်နဲ့ပင်စရီစရီကရူတို့ကအမျိုးသမီး58ကီလိုအလေးမပြိုင်ပွဲတွေမှာရရှိခဲ့ကြတာပါဖိလစ်ပိုင်ကလည်းအဲ့ဒီက53ကီလိုတန်းမှာဟေဒီယန်ဒီယက်စကငွေစိတ်ရရှိပြီးနှစ်ပေါင်း20အတွင်းမှာဖိလစ်ပိုင်အတွက်ပထမဆုံးအိုလံပစ်ဆုတစိတ်ကိုဆက်ခူးနိုင်ခဲ့ပါတယ်။ဂျပန်ကတာတိုအပြေးချန်ပီယံယူဆိန်ဘိုလ်ကသူ့ချန်ပီယံဆုတွေကိုအခုရီယိုအိုလံပစ်အတွင်းမှာသက်သက်ရှင်းရှင်းပြိုင်ပွဲအတွင်းမှာကာကွယ်နိုင်မလားမသေးကြဘူးလို့ဆိုပါတယ်။သူအခုလာမယ်တာတိုအပြေးပြိုင်ပွဲတွေအတွင်းမှာတားမြစ်ဆေးသုံးဆက်မှုတွေလုံးဝကင်းရှင်းပါမလားလို့မေးလာခဲ့တဲ့အပေါ်မှာတုံ့ပြန်ဖြေကြားခဲ့တာပါ။ဆက်လက်ပြီးသူကဘဝမှာဘာမှအာမခံချက်ပေးလို့မရတဲ့အကြောင်းလည်းပြောခဲ့ပါတယ်။ဒီမန်ချက်စတာယူနိုက်တက်နောက်ခံလို့ရီယိုဖာဒီနန်ကမန်ယူကကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းဒေါ်လာ116သန်းနဲ့ယူဗန်တက်စ်ကနေခေါ်ယူလိုက်တဲ့ပေါ်ပေါ့ဘက်ကိုပေးရတာထိုက်တန်ပါတယ်လို့ပြောပါတယ်။ပြည်သက်လက်ပြေးစင်ပေါ်ပေါ့ဘက်ဟာလွန်ခဲ့တဲ့၄နှစ်ကနစ်နာချေဒေါ်လာ 1.6 သန်းနဲ့ယူဗန်တက်စ်ကိုမန်ယူကနေရောက်သွားခဲ့တာဖြစ်ပြီးအခုတော့သူ့ကိုမန်ချက်စတာယူနိုက်တက်က၅နှစ်စာချုပ်နဲ့ပြန်ခေါ်လိုက်တာဖြစ်ပါတယ်။ပေါ်ပေါ့ဘက်ကလည်း Old Trafford မှာခြေပြန်ချဖို့အသင့်တော်ဆုံးအချိန်ဖြစ်တယ်လို့ဆိုပါတယ်ခင်ဗျာ။အခုတော့ကမ္ဘာစံချိန်တင်ခဲ့တဲ့ဆက်ရုပ်ကပွဲလေးကိုပဲရှုစားရအောင်ပါ။တရုတ်ပြည်မှာကျင်းပခဲ့တာဖြစ်ပြီးဆက်ရုပ်ပေါင်း1900ရုပ်ကစီးကျက်ညီကြီးကပြခဲ့ကြတာပါ။ဒါဟာအရင်စံချိန်တဲ့နှစ်ဆနီးပါးများပါတယ်။ဒီဆက်ရုပ်တွေအကုန်လုံးကို mobile phone လေးတစ်လုံးထဲနဲ့ထိ ंछ ုပ်သွားခဲ့တာဖြစ်ပါတယ်။တချို့လဲကျသွားခဲ့တဲ့ဆက်ရုပ်တွေကတော့ထုတ်ခံရပါတယ်ခင်ဗျာ။ဒီညအတွက်သတင်းကြဒီမျှပါပဲခင်ဗျာ VC မြောက်ပိုင်းရဲ့နောက်ဆုံးသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုလည်း www.burmese.com မှာလည်းတွေ့ချင်နေကြပါတယ်ခုလို VC ရုပ်သံတွေကိုကြည့်ကြအောင်ပြည့်အတွက်ကျေးဇူးတင်ပါတယ်